Body Yacht Club ဒီမြောက်ပုံကြီးတွေမြင်တာနဲ့အရန်စည်းကြီးတဲ့ NFT ပုံတွေဆိုတာတော်တော်များများလဲသိပြီးဖြစ်မှာပါကဘာကျော် celebrity တွေနဲ့တကယ် high soul အတိုင်းဝန်းကသူတွေစီမှာပဲရှိတယ်ဒီပုံတွေကိုဝယ်ထားတဲ့သူတွေထဲမှာ ਨੇ ပဲအသီးသီးမှာတော်တော်လေးအချိန်ဝါကြီးမားတဲ့သူတွေများတယ်တိတ်မကြခင်ရလဲဒီ NFT ပိုင်ရှင်တွေအတွက် Apex ဆိုတဲ့ပွဲတစ်ခုလုပ်ပေးခဲ့တယ်ပွဲအထိမ့်မှန်နေနဲ့ Eminem နဲ့ Snoop Dogg ကိုပါခေါ်ပြီးသချင်းတပုတ်သူတို့ကထုတ်ပေးသေးတယ်22 ABC လို့နာမည်ပေးထားတဲ့ဒီသချင်းထဲမှာ Eminem နဲ့ Snoop Dogg ကသူတို့ဝယ်ထားတဲ့တကယ် BAYC character စီနဲ့ MV တစ်ခုလုပ်ထားတယ်ပွဲရဲ့ back door မှာဒီ NFT ပိုင်ရှင်တွေက Eminem နဲ့ Snoop Dogg ရဲ့ဒီနှစ်ယောက်နဲ့အတူတူခြေလှမ်းလုပ်ခွင့်ရခဲ့တယ်ဒါက NFT လောကမှာနာမည်အကြီးဆုံးနဲ့အချိန်ဝါအကြီးမားဆုံး BAYC Boris Yacht Club အကြောင်းပါအခုကျွန်တော်ပြောမှာက Justin Bieber ဝယ်လိုက်တဲ့ဒီ BAYC တဲ့က The Lonely Ape ဆိုတဲ့ NFT အကြောင်းပါဒီဘာကဒီနောက်ပိုင်းတော်တော်လေးတိတိတတ်တာကိုစိတ်ပီစီမှုတွေအများနေတယ်သူနောက်ဆုံးဖြစ်သွားတဲ့ဒီမျက်နှာတစ်ဖက်အကျိုးသေးသွားတာဆိုလို့ရှိရင်လည်းသူခံစားနေရတဲ့ stress တွေနဲ့အများကြီးသက်ဆိုင်ခဲ့ပါတယ်ငငယ်ရွယ်နဲ့အောင်မြင်မှုတွေအများကြီးရခဲ့တယ်လို့ဒီအောင်မြင်မှုတွေနဲ့တူတကဘာလုံးကလူတွေရဲ့မျက်စိတောက်တောက်ကြီးနေခြင်းကိုအမြဲတမ်းခံနေရတယ်အမှန်တော့ကျွန်တော်တို့လူတွေအားလုံးမှာတရားရဂိုင်တော့ကောင်းနေတဲ့သူဆိုတာမရှိပါဘူးအလုံးမှာအပြည့်အနာစာတွေမကောင်းတဲ့ချက်တွေမှရှိတယ်ဒါပေမဲ့သူတို့လိုလူတွေအမားလုံးပြီးတဲ့အခါအများကြီးပုံပြီးဝေဖန်ခံရတယ်အဲ့တော့လူတွေနဲ့မတွေ့အောင်ရှောင်ရင်းရှောင်ရင်းနဲ့တဖြည်းဖြည်းနဲ့လူပတ်ဝန်းကျင်နဲ့ကင်းကွာပြီးပို့ပြီးအထီးကျန်လာတယ်ဒီပုံကိုမြင်မြင်လိုက်ချင်းမှာပဲ Justin Bieber ကသူ့ကိုယ်သူပြန်မြင်အောင်ပြီးတယ်လို့ဆိုပါတယ်သူဝယ်လိုက်တဲ့ဒီ BAYC NFT ပုံကကြီးလိုက်တာနဲ့စိတ်မချမ်းမသာဖြစ်အထီးကျန်နေတဲ့သူ့ရဲ့ဘဝကိုအမှတ်ရစေတယ်တခုရှိတာကဒီပုံကဒီ BAYC collection ထဲမှာတော်တော်လေးဈေးသက်သာပုံမှာဒီ NFT series တစ်ခုတည်းမှာတင်တပုံနဲ့တပုံဈေးမတူပါဘူးဒီပုံထဲမှာထည့်ထားတဲ့ trade table မှုဒီ ready ကွာဝတယ် ready မြင့်လေဆိုလိုတာကပူပြီးရှားတဲ့ ready တွေဒီပုံမှာပါလေလေဈေးပူကြီးလေးလေပါဒါပေမဲ့သူကြိုက်နေတဲ့ပုံကလုံးဝ variety မှမပါဘူးလုံးဝ floor price နားမှာကန့်နေတဲ့ဈေးပေါ်တဲ့ပုံဒါပေမဲ့ပုံပဲကြိုက်တယ်အဲ့တော့ဒီပုံကိုသူကချက်ချင်း500 Ethereum ဒေါ်လာ 1.3 သန်းမြန်မာငွေသိန်းဘီဘီချက်ချင်းကောက်ဝယ်ပလိုက်တယ်ပြောမယ်ဆိုရှင်ဒီပုံရဲ့ပိုင်ရှင်ကလည်းဒီပုံကိုရောင်းမို့လောက်ထားတာမဟုတ်ဘူးဒီပုံကဈေးရန်တက်တာတဲ့ပုံမှာ तू ကဒီတန်း face price တစ်ခုအနေနဲ့ 500 Ethereum ဆိုပြီး तू ကသတ်မှတ်ထားလိုက်တာအဲ့တော့ Justin Bieber ဟာလုံးဝတစ်လုံးတစ်ခဲပေးပြီးဝယ်ချပလိုက်တယ်ရောင်းတဲ့သူကလည်းတထေးပါပဲအဲ့တော့ तू ကသူ့အတွက်ကန်ကောင်းတာလားကန်ဆိုးတာလားတော့ကျွန်တော်တို့လည်းမပြောတတ်ဘူးဒီပုံဝယ်ပြီးချင်းမှာပဲ Justin Bieber ကသူ့ရဲ့ Instagram မှာသူ့လိုမျိုးခံစားနေရတဲ့မြောက်တကောင်ကိုဝယ်လိုက်ပြီးဆိုပြီး The Lonely Boy ဆိုတဲ့ hashtag နဲ့တင်လိုက်တယ် NFT ကြိုက်တဲ့ကျွန်တော်တို့လူတွေကြားထဲမှာပြောစရာတစ်ခုဖြစ်သွားပါတယ်ဘာလဲဆိုတော့တကယ်လို့မင်းကအရန်စိတ်တက်ကြလာပြီဒါမှမဟုတ်အရန်စိတ်ညစ်လာပြီဆိုလို့ရှိရင် Justin Bieber The Lonely Ape ကိုဘာလို့ဈေးကြီးပေးပြီးဝယ်ခဲ့လဲဆိုတာပြန်စဉ်းစားပြီးကိုကိုကိုဖြည့်သိမ့်လို့ပြောတတ်ကြတယ်မိန်းကလေးတိုင်းရဲ့အသေးဆွဲဘာကျော် celebrity ပတ်စံနေလေအများကြီးရှိတဲ့ Justin Bieber လို့လူတော်မှသူ့မှာစိတ်ညစ်စရာတွေစိတ်တက်ကြစရာတွေအများကြီးရှိတယ်တာမန်မင်းလို့ငါလို့လူတွေစီမှာဒီလိုစိတ်တက်ကြတာဝမ်းနေတာစိတ်အားငယ်တာညာဘက်တဲ့အိမ်မပြောတာဒါတွေကသိပြီးထူးဆန်းနေတယ်လို့ခံစားစရာမလိုဘူးမင်းတယောက်တည်းဖြစ်နေတာမဟုတ်ဘူးငါတယောက်တည်းဖြစ်နေတာမဟုတ်တခြားသူတွေကိုယ့်ထက်အများကြီးတားတယ်လို့ထင်ရတဲ့သူတွေစီမှာလည်းဒီလိုမျိုးခံစားချက်တွေကရှိနေတယ်ဆိုပြီးကိုယ့်ကိုယ်ကိုပြန်ပြီးဖြေသိမ့်ဖို့ဆိုပြီးကျွန်တော်တို့ပြောလို့ရှိတယ်။နောက်ဆုံးတစ်ခုအနေနဲ့ထပ်တူပြီးပြောချင်တာကတော့ Justin Bieber မှာကသူ့အရန်စိတ်တက်ကြလာရင်စိတ်ညစ်လာရင်သူ့ကိုအမြဲတမ်းတွေးတွေးထွေးနဲ့နှစ်သိမ့်ပေးတတ်တဲ့အေးလေးရှိတယ်။ကျွန်တော်မှဆိုလည်းအေးလေးရှိတယ်။ဒါပေမဲ့အခုကြည့်နေတဲ့သူတွေစီမှာက